Minglawa, Neri letters from the father to his daughter so Saudi the Nessa Naza of Sabo, the chapter Ninepiomisono, chapter 25 Pide, Kings and Temples and Priests, the down UGR, a content behind Usatara, Kings or a theatre being Purava, Temples ragada down or ribo, Pia down or Naga Priests or a Pono Gidibo. A content her servants of the account, a Pieni, the Pia down or no pony, Taria pa down Mialibo, Ali GGR. Burma Satoni Sapameno. We saw in our last letter that 5 different classes were formed. We saw that Peru Duigeja. Burma Duirali. In our last letter, Peru now so Sarema. To do it the media Sayini, Eddie Yide Sarie, now so Sarema. Duya. How do you the letter that 5 different classes were formed? Quebia Chanare, Nadi. အတန်းအစား၅မျိုးဖြစ်ပေါ်တယ်ဆိုတဲ့ဥစ္စာကိုတွေ့ခဲ့ကြပါတယ်အဲ့တော့ဘယင်တွေရဲ့เนาะအုတ်ချုပ်သူလူဒန်းစားတစ်မျိုးနောက်ပြီးတော့ပညာတတ်တဲ့လူဒန်းစားတစ်မျိုးအလုပ်သမားတွေကတစ်မျိုးစသဖြင့်အုပ်စုလေးတွေခွဲလိုက်တဲ့အခါမှာ၅မျိုးရှိတယ်ဆိုတဲ့အကြောင်းဒါအရှိစာမှာတွေ့ခဲ့ The biggest class was that of the peasants and laborers The biggest class အကြီးဆုံးအတန်းအစားကတော့နော်တန်းစား၅မျိုးရှိတဲ့ထဲမှာအကြီးဆုံးအတန်းအစားကတော့ was that of the peasants and laborers peasants ဆိုတာကဒါလယ်သမားတွေကိုပြောတာပါ laborers ဆိုတာကဒီကိုယ့်ရဲ့လုပ်အားကိုတုံးပြီးတော့လုပ်ရတဲ့သူတွေပေါ့နော်ဒီလူတွေဖြစ်ပါတယ် The peasants plowed the land and tilled the soil and grew the food the peasants အဲ့ဒီလယ်သမားတွေက plowed ဆိုတာကဒါထွန်ရက်တာပေါ့လဲထွန်တာပေါ့ plowed the land ဒီမြေကိုထည့်ထိုးတယ်နော် and tilled the soil ပြီးတော့အဲ့ဒီမြေကိုထွန်ရက်တယ်ပြီးတဲ့အခါမှာ and grew the food အစားအသောက်တွေကိုစိုက်ပျိုးကြဆိုလိုတာကအစားအသောက်ရစေမဲ့အပင်တွေဒါမျိုးကိုစိုက်ပျိုးတာပေါ့ဆန်တို့ဂျုံတို့စသဖြင့်ပေါ့နော်ဒါမျိုးတွေကိုစိုက်ပျိုးကြတယ် If the peasantry had not done so and no one else had worked on the land there would have been no food or at any rate very little food the peasantry ဆိုတာတောင်သူလယ်သမားတို့ကိုပြောတာပါတယောက်တည်းဆိုရင် peasants လို့ပြောမယ်တောင်သူလယ်သမားတို့ဆိုတော့ peasantry ပေါ့ if the peasantry had not done so ဒီတောင်သူလယ်သမားတို့ကဒါတွေကိုမလုပ်ဘူးဆိုရင် and no one else had worked on the land နောက်ထပ်ဘယ်သူမှအဲ့ဒီမြေပေါ်မှာအလုပ်မလုပ်ဘူးဆိုရင် there would have been no food or at any rate very little food there would have been no food အစားအသောက်တွေရှိမှာမဟုတ်ပါဘူး or at any rate ဆိုတာ idiom တစ်ခုပါဘာပဲဖြစ်ဖြစ်ဘယ်လိုပဲဖြစ်ဖြစ်ပေါ့ဆိုလိုတာကအစားအသောက်မရှိဘူးကဲရှိရပဲဆိုတော့ဘာပဲဖြစ်ဖြစ်ရှိရဆိုရင်လည်း very little food အစားအသောက်တွေကအင်မတန်နည်းပါးတဲ့အနေအထားမရှိသလောက်ဖြစ်တဲ့အနေအထားပဲရှိလိမ့်မယ် so the peasants were very important the peasants ဆိုတာကလယ်သမားတွေနော်so the peasants were very important ဒါကြောင့်မလို့လယ်သမားတွေကတိတ်ပြီးတော့အရေးပါပါတယ် without them everybody would have starved without them ဆိုသူတို့သာမရှိဘူးဆိုရင် everybody would have starved လူတိုင်းကငတ်မွတ်ကြလိမ့် The laborers also did useful work on the land and in the towns the laborers အလုပ်သမားတွေပေါ့နော်သူတို့ကလည်း also did useful work on the land ဒီကုန်းမြေပေါ်မှာအသုံးဝင်တဲ့အလုပ်တွေကိုလုပ်တယ်ပြီးတော့ and in the towns ဒီမြို့တွေမှာလုပ်ပါ But although these people did such important work and was so necessary to everybody they got very little out of it but ဒါပေမဲ့ although these people did such important work ဒီလူတွေကဒီလိုမျိုးအရေးပါတဲ့အလုပ်တွေကိုလုပ်ပေမဲ့ဟုတ်ပြီနော်အဲ့လိုလုပ်ပြီးတဲ့အပြင် and was so necessary to everybody လူတိုင်းအတွက်သိပြီးတော့အရေးပါတာမှာတဲ့နော် they got very little out of it သူတို့အားရကနေပြီးတော့ရတာတွေကမရှိသလောက်ဖြစ်ပါတယ်အလွန်နည်းပါးစွာရပါတယ် most of what they produced went to others especially to the king and his class of people including the nobles ဒီကြီးက subject တွေ most of what they produced သူတို့
ထုတ်လိုက်တဲ့အများစုက went to others တခြားလူတွေစီကိုရောက်သွားတယ်ဘယ်သူတွေလဲ especially to the king အထူးသဖြင့်ဘုရင်ဒီ and his class of people သူ့ရဲ့နော်လူဒန်းစားတွေပေါ့နန်းသူနန်းသားတွေလိုမျိုးပေါ့နော်ဒါမျိုးတွေစီရောက်သွားတယ် including the nobles nobles ဆိုတာကဒီဆွေကြီးမျိုးကြီးတွေပေါ့သူကောင်းမျိုးတွေပေါ့နော်အဲ့တော့အဲ့လိုမျိုးဥစ္စာတွေစီကိုရောက်သွားပါတယ် The king and his class as we have seen had a great deal of power the king and his class ဘုရင်နဲ့သူ့ရဲ့လူဒန်းစားပေါ့နော်အဲ့ဒါ as we have seen တော့ဖေတို့မြင်ခဲ့တဲ့အတိုင်းပဲအဲ့ဒီဘုရင်နဲ့သူ့ရဲ့လူဒန်းစားတွေမှာ had a great deal of power အာဏာတွေအများကြီးရှိတယ် a great deal of means a lot of ပေါ့အများကြီးရှိပါတယ် during the days of the early tribes the land belonged to the whole tribe and not to any one person ဘာပြောထားလဲဆိုတော့ during the days of the early tribes ဟိုးအစောပိုင်းလူမျိုးစုတွေရှိတဲ့ခေတ်ပေါ့နော်အဲ့ဒီခေတ်အတွင်းမှာဆိုရင်တော့ the land belonged to the whole tribe ဒီမြေယာဆိုတာကိုအဲ့ဒီလူမျိုးစုတစ်စုလုံးကပိုင်ဆိုင်ပါတယ် and not to any one person ဒီလူတဦးတစ်ယောက်ပေါ့ဘယ်သူမှပိုင်ဆိုင်တာမဟုတ်ပါဘူး but as the king's class grew in power they said that the land belonged to them but ဒါပေမဲ့ as the king's class grew in power အဲ့ဒီဘုရင်လူဒန်းစားပေါ့နော်အဲ့ဘုရင်ရဲ့အတန်းစားကတကောအာဏာတွေကြီးလာတဲ့အခါမှာ they said သူတို့ကပြောကြတယ်ဘယ်အချက်ကိုပြောတယ်လဲဆိုတော့ that the land belonged to them ဒီမြေယာကိုသူတို့ပိုင်ဆိုင်နေဆိုပြီးတော့သူတို့ပြောလာကြအဲ့ဒီခါမှာ they became the landlords and the peasants who really did all the work all the hard work on the land became merely their servants in a way အဲ့တော့ဒီဘုရင်တွေက they became the landlords မြေပိုင်ရှင်တွေဖြစ်လာတာပေါ့နော်အဲ့လိုဖြစ်တဲ့အခါမှာသူတို့ကမြေပိုင်ရှင်တွေဖြစ်လာတယ် and the peasants လယ်သမားတွေပေါ့ဘလို့လယ်သမားလဲဆိုတော့ who really did all the hard work on the land အဲ့ဒီမြေယာပေါ်မှာဒီမြေပေါ်မှာနော်ပင်မမမအလုပ်တွေအားလုံးကိုလုပ်ရတဲ့အဲ့ဒီလယ်သမားတွေပေါ့တကယ်လုပ်ရတဲ့လယ်သမားတွေကျတော့ဘာဖြစ်လာတယ်လဲဆိုတော့ became merely their servants in a way သူတို့ရဲ့အစီခံဆိုပြီးတော့ဖြစ်လာ Whatever the peasants produced from the land was divided, a big share going to the landlord. Whatever ဆိုတာဘာမဆိုလို့အဓိပ္ပာယ်ရပါတယ် Whatever the peasants produced from the land ဒီမြေယာကနေပြီးတော့နော်လယ်သမားတွေထုတ်လိုက်တဲ့ဘယ်အရာမဆိုက was divided ခွဲခြားခြင်းခံရခွဲလိုက်ရတယ်ပေါ့အဲ့တော့ခွဲတဲ့အခါမှာ a big share going to the landlord အဲ့ဒီဝေစုအများစုဝေစုအကြီးကမြေပိုင်ရှင်စီကိုရောက်သွားတယ်တကယ်လုပ်ရတဲ့သူကနည်းနည်းပဲရတယ်ဟိုမလုပ်ဖဲနဲ့နော်မြေပိုင်ရှင်ဆိုပြီးတော့လုပ်နေတဲ့သူကပို့ပြီးတော့ရတယ်ပေါ့ Some of the temples also had land and were thus landlords Some of the temples ဒီဘုရားကျောင်းတချို့မှာ also had land မြေယာတွေရှိ and were thus landlords ဒါကြောင့်မလို့သူတို့ကလည်းမြေပိုင်ရှင်တွေဖြစ်ပါ Let us see what these temples and their priests were. Let us see ဆိုတာကြည့်ကြစို့ပေါ့ဘာကိုကြည့်ကြစို့လဲဆိုတော့ what these temples and their priests were အဲ့ဒီကျောင်းတော်တွေเนาะသူတို့ရဲ့ဘုန်းကြီးတွေကဘာလဲဆိုတော့တို့ကြည့်ကြရအောင်တဲ့ In one of my letters to you I said that the early savage men started thinking of God and religion because they did not understand many things and were afraid of what they did not understand. In one of my letters to you အဖေသမီးစီကိုရေးတဲ့စာတစ်စောင်ထဲမှာပေါ့နော်အဲ့တော့ in one of my letters to you ဆိုရင်အဖေသမီးစီကိုရေးတဲ့စာတစ်စောင်ထဲမှာ I said အဖေပြောခဲ့ပါတယ် that the early savage man အဲ့ဒီအစောပိုင်းလူအရိုင်းဆိုင်တွေပေါ့နော်ဟိုမရင်ကြီးသေးတဲ့သူ civilized မဖြစ်သေးတဲ့သူတွေက started thinking of God and religion ဒီနှစ်ဖျားတို့ဘာသာရေးတို့ဒါမျိုးတွေကိုသူတို့ကစပြီးတော့စဉ်းစားလာကြဘာလို့စဉ်းစားလာကြလဲဆိုတော့ because they did not understand many things သူတို့ကအကြောင်းအရာတွေများစွာကိုနားမလည်ဘူးသူတို့နားမလည်တာတွေများတာပေါ့ and were afraid of what they did not understand သူတို့နားမလည်တဲ့အရာတွေကိုကြောက်ကြတဲ့အတွက်ကြောင့်မလို့သူတို့ကအဲ့ဒီနှစ်ဖျားတို့เนาะနောက်ပြီးတော့ဘာသာရေးတို့ဒါမျိုးတွေကိုစပြီးတော့စဉ်းစားလာတယ်
They made a god or goddess of everything, a river, a mountain, the sun, trees, animals, and the things which they could not see but only imagined like spirits. They made a god or goddess of everything. သူတို့ကအရာတိုင်းတွေကိုနတ်ဖျားတို့နတ်ဖျားမတို့ဒါတွေလုပ်လိုက်ဘယ်ဟာလဲဆိုတော့ a river မြစ်ဒါဆိုတဲ့ဟာမြစ်နဲ့ဖျားမစသဖြင့်လုပ်တာပေါ့နော် a mountain တောင် the sand နေ trees သစ်ပင်တွေ animals တိရစ္ဆာန်တွေ and things which we could not see but only imagined like spirits ဝိညာဉ်လိုမျိုးပေါ့တို့တွေမမြင်နိုင်ဘူးဒါပေမဲ့စိတ်ကူးကြီးလိုပဲရတဲ့အရာတွေကိုသူတို့ကနတ်ဖျားတွေနတ်ဖျားမတွေဒါမျိုးတွေလုပ်လိုက် Because they were afraid, they always thought that their gods wanted to punish them. Because they were afraid, သူတို့ကြောက်ကြတဲ့အတွက်ကြောင့်မလို့နော် they always thought that သူတို့ကအမြဲတမ်းတွေးကြဘယ်လိုတွေးသလဲဆိုတော့ their gods wanted to punish them သူတို့ရဲ့နတ်ဖျားတွေကသူတို့ကိုအပြစ်ပေးခြင်းတယ်လို့သူတို့ကအမြဲတမ်းတွေးကြ Their gods were like themselves, harsh and cruel, and the people were always trying to appease them or please them by sacrifices. Their gods were သူတို့ရဲ့နတ်ဖျားတွေက like themselves သူတို့လိုမျိုးပဲ harsh and cruel ကြမ်းတမ်းပြီးတော့ရက်စက်ကြအဲ့တော့ harsh ဆိုတာကကြမ်းတမ်းတာနော်နောက်တော့ cruel ဆိုတာရက်စက်တာပေါ့ကြမ်းကြုတ်တာပေါ့အဲ့တော့ဒီနတ်ဖျားတွေကသူတို့လိုမျိုးပဲကြမ်းတမ်းပြီးတော့ရက်စက်ကြ and the people were always trying to appease them or please them by sacrifices အဲ့တော့လူတွေကသူတို့ကိုပေါ့နော်အမြဲတမ်းကျင့်တတ်အောင်လုပ်ပေးနေရ appease လုပ်ပေးနေရဒီနည်းပြောမယ်ဆိုရင် please လုပ်ပေးနေရမြန်မာလို့ဆိုရင်ကျင့်တတ်အောင်လုပ်ရတာပေါ့ by sacrifices ဆိုတာရစ်ပူဆိုတာတွေနဲ့အမြဲတမ်းသူတို့ကိုကျင့်တတ်အောင်လုပ်ပေးနေရတယ်အကောင်တွေကိုတက်ပြီးတော့လုပ်တာပဲဖြစ်ဖြစ်ဟိုးတုန်းကဆိုရင်လူတွေကိုတက်ပြီးလုပ်တာပဲဖြစ်ဖြစ်ပေါ့အဲ့လိုမျိုးရစ်ပူစော်တဲ့ဥစ္စာတွေ sacrifices တွေနဲ့ဒီနတ်ဖျားတွေကိုသူတို့ကကျင့်တတ်အောင်အမြဲတမ်းလုပ်ဘာလို့လဲဆိုတော့သူတို့ထင်တာကနတ်ဖျားတွေကသူတို့လိုပဲကြမ်းတမ်းမယ်ရက်စက်မယ်ဒီလိုမျိုးထင်တာပေါ့နော်အဲ့ဒီခါကျတော့သူတို့ကိုလည်းအမြဲတမ်းအပြစ်ပေးနေခြင်းတယ်လို့သူတို့ကထင်တဲ့အတွက်ကြောင့်မလို့ဒီလိုမျိုးအပြစ်မပေးရအောင်သူတို့ကိုဒုက္ခမပေးရအောင်လို့အမြဲတမ်းသူတို့ကဒါ sacrifices တွေနဲ့ကျင့်တတ်အောင်လုပ်ပေးရပါတယ် Temples grew up for these gods or temples grew up for these gods အဲ့ဒီကျောင်းတော်တွေကလည်းပဲဒီနတ်ဖျားတွေအတွက်ပေါ်ထွက်လာတာပေါ့ Inside the temple, there was a special room called a shrine or a holy place where there was an image of the god they worshipped. Inside the temple, အဲ့ဒီကျောင်းတော်ရဲ့အတွင်းမှာ there was a special room အထူးအခန်းရှိပါတယ် called a shrine or a holy place. အဲ့ shrine လို့ခေါ်တဲ့နေရာနော် shrine ဆိုတာကိုအထွတ်မြတ်ထားတဲ့နေရာပေါ့ဒါမှမဟုတ်အဆောင်ပေါ့နော်ဒီလိုမျိုးကွန်တို့ဗိမာန်တို့စသဖြင့်ဒါမျိုးတွေကို shrine လို့ပြောပါတယ်အဲ့ဒီလိုမျိုး shrine လို့ပြောရင်နားမလည်ဘူးဆိုရင် a holy place ပေါ့မြင့်မြတ်တဲ့နေရာအဲ့လိုမျိုးခေါ်တဲ့အထူးအခန်းတစ်ခုရှိဒါကြောင်းတော့တယ်မှာနော်အဲ့ဒီအခန်းထဲမှာဘာရှိမလဲဆိုတော့ where there was an image of the god they worshipped သူတို့ကိုးကွယ်တဲ့နတ်ဖျားရဲ့ရုပ်ထုလည်းရှိအဲ့ထဲမှာ they could not worship something they could not see they could not worship ဆိုသူတို့ကဒါမကိုးကွယ်နိုင်ဘူးနိဘာလို့လဲဆိုတော့ something they could not see သူတို့မမြင်နိုင်တဲ့အရာကိုသူတို့မကိုးကွယ်နိုင်ဘူးဒါရှိသူရဲ့သဘောပေါ့နော် this is ဒါတော့ဟိုပုံမျိုးကြည့်ကြည့်မယ် ancient Egyptian gods and goddesses ပေါ့ဒီရှေးဟောင်း Egypt နတ်ဖျားတွေနတ်ဖျားမတွေရဲ့ပုံနော်ဒီပုံလေးပြထားတယ်အဲ့တော့ခုနပြောထား this is a little difficult အဲ့နည်းနည်းခက်ဘာလို့ဆိုတော့မမြင်ရဘဲနဲ့မမြင်ရတဲ့ဥစ္စာကိုကိုးကွယ်ဖို့ဆိုတာနည်းနည်းခက်တယ်လေ You know that a little child can usually think of things it sees. Alright, you know သမီးသိပါတယ်ဘာလို့သိလဲဆိုတော့ that a little child ကလေးက can usually think of things it sees. သူမြင်တဲ့အရာတွေကိုပဲသူစဉ်းစားနိုင်တာ the early people were like children somewhat. အစောပိုင်းလူတွေပေါ့ the early people တွေကတနည်းနည်းနဲ့ဆိုရင်ဒီကလေးတွေနဲ့တူတယ် and as they could not worship without images they put images in their temples and ပြီးတော့ as they could not worship without images ဒီရုပ်ထုတွေမရှိဘဲနဲ့သူတို့ကမကိုးကွယ်နိုင်တဲ့အတွက်ကြောင့်မလို့ they put images in their temples သူတို့ကအဲ့ဒီဘုရားကျောင်းတွေမှာရုပ်ထုတွေကိုထားကြ It is curious that these images were usually horribly ugly animals or sometimes half animal and half man
curious ဆိုတာဒါ strange နဲ့အဓိပ္ပာယ်တူပါတယ်ဒီနေရာမှာတော့ဗောနော်အဲ့တော့ curious ကနောက်ထပ်အဓိပ္ပာယ်တစ်ခုကတော့သိချင်မြင်ချင်စိတ်ပြင်းပြတာလဲ curious ပါပဲသိချင်မြင်ချင်စိတ်ပြင်းပြတာက curious နောက်ထပ်ဒီမှာကတော့ဒါထူးဆန်းတယ်ဗောထူတာဆန်းတာကို curious လို့ပြောပါတယ်it is curious ဆိုတာထူးဆန်းတယ်ဘာထူးဆန်းလဲဆိုတော့ that these images were usually horribly ugly အဲ့ဒီရုပ်ထုတွေကဆူဆူရွရွကိုရုပ်ဆိုးလေးရှိနေရဆိုတာကဒါထူးဆန်းတယ်ဗောအဲ့တော့ဆူဆူရွရွကိုရုပ်ဆိုးတယ်ဆိုတော့ဘယ်လိုပုံစံမျိုးတွေဖြစ်နေလို့လဲဆိုတော့ animals တိရစ္ဆာန်တွေ or sometimes half animal and half man တခါတလေကြတော့လေတိရစ္ဆာန်တစ်ဝက်လူတစ်ဝက်ပေါ့နော်ဒီလိုမျိုးဆူဆူရွရွရုပ်ဆိုးတဲ့ဥစ္စာတွေဖြစ်နေဆိုတာလေဒါထူးဆန်းတာပဲ In Egypt they worshipped at one time a cat and at another period I think a monkey in Egypt မှာ they worshipped at one time a cat သူတို့ကတစ်ချိန်မှာပေါ့နော်အချိန်ကာလတစ်ခုမှာသူတို့ကကြောင်ကိုကိုးကွယ်ခဲ့ကြ and at another period နောက်ထပ်ခေတ်ကာလတစ်ခုမှာကျတော့ I think a monkey ဟိုမြောက်ကိုကိုးကွယ်ခဲ့တယ်လို့ဖြစ်ထင်တယ် why people should worship these awful images of animals it is very difficult to understand why people should worship these awful images of animals လူတွေကနော်အဲ့ဒီတိရစ္ဆာန်တွေရဲ့ဆိုးရွားတဲ့ရုပ်တွေကိုဘာကြောင့်ကိုးကွယ်ကြတယ်လဲဆိုတာကတော့ it is very difficult to understand နားလည်ဖို့သိခက်ပါတယ် if an image is to be worshipped why not make it beautiful if an image is to be worshipped ရုပ်ထုတစ်ခုကိုကိုးကွယ်ရမယ်ဆိုရင်လည်းပဲ why not make it beautiful ဘာကြောင့်လှအောင်မလုပ်ထားတာလဲအမြဲတမ်းမြင်နေရမယ့်ဥစ္စာလေးလှမှအဆင်ပြေတော့မှာပေါ့ဘာကြောင့်လှအောင်မလုပ်ထားတာလဲ but perhaps the idea was that the gods were something to be afraid of and so they were made into these terrible images but perhaps ဒါနဲ့ဖြစ်ကောင်းဖြစ်နိုင်တယ်ပေါ့ဘယ်အချက်ကဖြစ်ကောင်းဖြစ်နိုင်လဲဆိုတော့ the idea was အယူအဆကတော့ that the gods were something to be afraid of နတ်ဖျားတွေဆိုတာကကြောက်ရမယ့်တစ်ခုခုပါကြောက်ရမယ့်တစ်ခုပါ and so they were made into these terrible images ဒါကြောင့်မလို့သူတို့ကိုအဲ့လိုမျိုးဆိုးရွားတဲ့ရုပ်ထုတွေကိုလှုပ်ထားတဲ့ဆိုတာကဒါအယူအဆတစ်ခုဖြစ်နိုင်ပါတယ်နတ်ဖျားဆိုတာကကိုယ်လာပြီးတော့ပျော်အောင်လုပ်ပြီးတဲ့ဥစ္စာမျိုးမဟုတ်ဘူးအပြစ်ပေးမဲ့ဥစ္စာကြမ်းတမ်းတဲ့ဥစ္စာဒီလိုမျိုးရက်စက်တဲ့သူဒီလိုမျိုးကိုကတည်ထားတဲ့အခါမျိုးကြတော့ရမ်းကြည့်ကောင်းချောလှနေဆိုအဆင်မပြေဘူးလေဒါကြောင့်မလို့ဆိုးရွားတဲ့ရုပ်တွေအနေနဲ့လှုပ်ထားတာဖြစ်နိုင်တယ်ပေါ့ At the time, probably people did not think of one god or one great power as most people think now. At the time ဆိုအဲ့ဒီခေတ်တုန်းက probably ဆိုတာဖြစ်ကောင်းဖြစ်နိုင်တာ people did not think of one god or one great power လူတွေကနဖျားတဆူဒါမှမဟုတ်ပေါ့နော်ဒီတကိုးတစ်ခုပေါ့အဲ့ဒါမျိုးကိုမစင်စားခဲ့ကြဘယ်လိုမျိုးလဲဆိုတော့ at most people think now လူတွေအများစုအခုစဉ်းစားခဲ့ကြတယ်လို့မျိုးပေါ့နော်အဲ့လိုမျိုးနဖျားတဆူတို့နောက်တစ်ခုကဒီတကိုးပါဝါရှိတဲ့တခုတီတော့အရာတို့ဒီလိုမျိုးတွေသူတို့မစဉ်းစားခဲ့ကြအခုဆိုတော့အရာတိုင်းကိုဘုရားသခင်ကဖန်ဆင်းထားတာအရာတိုင်းကိုအလားဖန်ဆင်းထားတာเนาะစတဲ့အရာတိုင်းကိုဗမာကြီးကြီးကဖန်ဆင်းထားတာစသဖြင့်ပေါ့ဒီလိုမျိုး one great power ကိုလူတွေကစဉ်းစားကြတာရှိเนาะနဖျားတဆူဘုရားသခင်တဆူစသဖြင့်ဒါမျိုးတွေကိုလူတွေကစဉ်းစားကြတာရှိတယ်ဒီခေတ်ဟိုတုန်းကကျတော့အဲ့လိုမျိုးတစ်ခုတည်းစဉ်းစားတာမဟုတ်ဘူးဘာလို့တလဲဆိုတော့ they imagined that there were a large number of gods and goddesses sometimes even quarreling with each other the imagined ဆိုတော့စိတ်ကူးခဲ့ကြဘာလို့စိတ်ကူးခဲ့ကြလဲဆိုတော့ that there were a large number of gods and goddesses နော်နဖျားတွေနဖျားမတွေအများကြီးရှိတယ်လို့သူတို့စိတ်ကူးခဲ့ကြတယ်အဲ့ဒီဥစ္စာတွေက sometimes even quarreling with each other တယောက်နဲ့တယောက်ရန်အောင်ဖြစ်နေကြတယ် different cities and different countries often had different gods to worship different cities ကွဲပြားခြားနားတဲ့မြို့တွေ and different countries ကွဲပြားခြားနားတဲ့နိုင်ငံတွေမှာ often had different gods to worship အဲ့လိုမျိုးကိုးကွယ်စရာနော်ကွဲပြားခြားနားတဲ့နတ်ဘုရားတွေရှိတတ်ကြပါတယ် The temples were full of priests and priestesses the temples ဘုရားကျောင်းတွေနော်ကျောင်းတော်တွေပေါ့အဲ့ဒါတွေက were full of priests and priestesses ဒီဘုံတော်ကြီးတွေဒါတော့
ဘယ်လိုပြောမလဲအမျိုးသမီးဘုန်းတော်ကြီးပေါ့နော်ဒီလိုမျိုးတွေရှိပါတယ် Usually the priests know reading and writing and were more learned than the others Usually ဆိုတာများသောအားဖြင့် the priests knew reading and writing အဲ့ဒီဘုန်းတော်ကြီးတွေကစာဖတ်တာတို့စာရေးတာတို့ဒါတက်ကြဟိုခေတ်တုန်းကဆိုရင်စာအုပ်စာပေတွေကလည်းရှားပါတယ်ပညာတတ်တဲ့သူတွေကလည်းရှားပါတယ်ဒီအတွက်ကြောင့်မလို့စာရေးတဲ့စာဖတ်တဲ့သူကအင်မတန်နေတယ်ပေါ့အဲ့ထဲမှာဒီဘုန်းတော်ကြီးတွေကဒါတွေကိုတက်တယ်တက်တဲ့အခါမှာ were often learned than the others were more learned than the others တခြားသူတွေထက်သူတို့ပိုတက်တယ်ပေါ့စာပိုတက်တယ်အဲ့လိုမျိုးပို့ပြီးတော့တက်မြောက်တာတွေရှိတယ်သိတာတွေရှိတဲ့ကြောင့်မလို့ they became therefore the advisors of the kings ဒါကြောင့်မလို့ therefore ဆိုတာဒါကြောင့်မလို့သူတို့ကဒီဘုရင်တွေရဲ့အကြံပေးတွေဖြစ်လာနော်ဘုရင်တွေရဲ့အကြံပေးတွေဖြစ်လာ The books in those days were written or copied by the priests The books in those days အဲ့ဒီခေတ်တုန်းကစာအုပ်တွေကို were written or copied by the priests ဘုန်းတော်ကြီးတွေကပဲရေးသားခဲ့တာဒါမှမဟုတ်သူတစ်ခုပြီးတစ်ခုကူးသွားမယ်ဆိုရင်ဘုန်းတော်ကြီးတွေကပဲကူးပြီးခဲ့တာဖြစ်ပါတယ်တည်တဲ့အတိုင်းမှာစာကူးစက်တွေမရှိသေးဘူးနော်အခုလိုမျိုးအစင်မြင်တဲ့ပုံနှိပ်စက်တွေမရှိသေးဘူးအဲ့ဒီခါကျတော့စာတွေကိုလုပ်ချင်တယ်ဆိုရင်မလုပ်ရလို့ဆိုတော့ကူးရေးရတာပေါ့စာအုပ်တအုပ်ရှိတယ်တယောက်ကလည်းစာအုပ်တအုပ်ကျန်းစာတစုကိုပြုစုခဲ့တယ်ဆိုရင်အဲ့ဒီဥစ္စာကိုတခြားတယောက်ကဖတ်ချင်တယ်ဆိုရင်ဘာလို့ရမလဲဆိုတော့အစားဆုံးကူးရေးရမှာပဲဒီလိုမျိုးစာအုပ်တွေကိုပြုစုတာကူးရေးတယ်ဆိုတဲ့သူတွေကလည်းပဲဘုန်းကြီးတွေပဲဖြစ်ပါတယ် priest တွေပဲဖြစ်ပါတယ် because they had some knowledge they were the wise men of old because they had some knowledge သူတို့မှာဘုသူတ္တရှိတဲ့အတွက်ကြောင့်မလို့တဲ့ they were the wise men of old သူတို့ကရှေးဟောင်းနော်ပညာရှိတွေဖြစ်ကြပါ they were the doctors also သူတို့ကဆရာဝန်တွေလည်းဖြစ်ကြပါတယ် and often just to show people how clever they were they showed them some tricks to impose upon them and often ဆိုမကြာခဏပါနော် just to show people how clever they were သူတို့ဘလောက်လိမ္မာပါနေတယ်ဆိုတာကိုလူတွေကိုပြဖို့အတွက်တဲ့ they showed them some tricks သူကလူတွေကိုလှည့်ကွက်ကလေးတချို့ပြတာပေါ့ဘာလို့ဖို့အတွက်လဲဆိုတော့ to impose upon them ဒီနေရာမှာ impose upon ဆိုတာကတယောက်ကိုတင်စီးတာအခွင့်အရေးယူတာပေါ့ဒါမျိုးကို impose upon လို့ပြောပါတယ်ဒါဆိုဒီလူတွေပေါ်မှာပေါ့နော်တခုခုအခွင့်အရေးရဖို့အတွက်သူတို့က tricks တွေလွှတ်လိုက်တယ်လှည့်ကွက်ကလေးလွှတ်လိုက်ကြ The people were very simple and ignorant and considered the priests as magicians and were frightened of them. The people were very simple and ignorant. လူတွေကသိပြီးတော့ရိုးတယ်နော်မသိတာတွေလည်းများတယ်ပေါ့ ignorant ဆိုတာတခုခုမသိတာနားမလည်တာဒါမျိုးကို ignorant ပြောပါတယ်လူတွေကရိုးလဲရိုးမသိတဲ့အတွက်ကြောင့်မလို့ and considered the priests ဒီဘုန်းတော်ကြီးကိုသူတို့ကစဉ်းစားကြတာပေါ့ဒီဘာအဖြစ်လဲဆိုတော့ as magicians ဒီမျက်လက်ဆရာတွေအဖြစ်ပေါ့နော်မျက်လက်ပညာတတ်တဲ့သူတွေအဖြစ်သူတို့ကစဉ်းစားကြတယ် and were frightened of them ပြီးတော့သူတို့ကိုကြောက်ကြဥပမာဓာတုဗေဒနည်းနဲ့ဖန်တီးလို့ရတဲ့မျက်လက်အကွက်တွေအများကြီးရှိဒါမျိုးတွေဆိုရင်ဒီဘုန်းတော်ကြီးတွေကသူတို့ပညာတတ်တဲ့အတွက်ကြောင့်မလို့သူတို့ဒါတွေကိုသိလိုက်တော့လူတွေကိုဒီ tricks တွေနဲ့လုပ်လိုက်တဲ့အခါမှာဟိုလူတွေကပညာမတတ်တာယူရလေမသိတာလည်းများတဲ့အခါကျတော့ဘုန်းတော်ကြီးကတကယ်ပဲတကိုးတွေရှိနေတယ်တကယ်ပဲနော်magicians တွေဖြစ်နေတယ်လို့သူတို့ကထင်ပြီးတော့ကြောက်ကြThe priests made through the life of the people in every way The priests ဘုန်းတော်ကြီးတွေကတဲ့ made ဆိုတာပြောတာ with the life of the people in every way ဒီနီလန်တိုင်းမှာပေါ့နော်လူတွေရဲ့ဘဝနဲ့သူတို့ကရောကြပါတယ် They were the wise men and everyone went to them when he was in trouble or was ill Okay ရောရဲဆိုတာဘယ်လိုမျိုးရောတာလဲ They were the wise men သူတို့ကပညာရှိတွေဖြစ်ပါတယ် and everyone went to them လူတိုင်းကသူတို့စီကိုသွားတယ်လေဘယ်အခါမှလဲဆိုတော့ when he was in trouble or was ill သူဒုက္ခရောက်နေတဲ့အခါမှာဒါမှမဟုတ်နေထိုင်မကောင်းဖြစ်တဲ့အခါမျိုးကျရင်ဘုန်းကြီးတွေစီကိုသွားတယ်ဒီအတိုင်းမှာဘုန်းကြီးတွေပညာတတ်တယ်တခုခုဆိုရင်အကြံပေးနိုင်တယ်နီလန်းလေးတွေသင်ပြပေးနိုင်တယ်ဒါကဒုက္ခရောက်တဲ့အခါမှာအကူအညီပေးနိုင်တာပေါ့နောက်တစ်ခုကဘုန်းတော်ကြီးတွေကပညာတတ်တဲ့ကြောင့်မို့သူတို့ကအခုခေတ်တုန်းကဆိုဆရာဝန်တွေလည်းဖြစ်တာပေါ့စိတ်ကူပေးတဲ့သူတွေလည်းဖြစ်တယ်ဒါကြောင့်မို့နေထိုင်မကောင်းတဲ့ခါကျရင်လည်းဘုန်းကြီးတွေစီကိုသွားတယ်ဒါကြောင့်မို့လို့အဲ့ဒီ priest တွေကလူတွေရဲ့ဘဝနဲ့ဒီနီးနဲ့မဟုတ်ဟိုနီးနဲ့မဟုတ်ရင်ဒီနီးအဲ့လိုနီးလန်းပေါင်းစုံနဲ့သူကရောပြီးတော့ရှိနေကြတာပဲနောက်ပြီးတော့ they arrange big festivals for the people သူတို့ကလူတွေအတွက်ပွဲတော်ကြီးတွေကိုလည်းစီစဉ်ပေးပါတယ်There were no calendars in those days, especially for the common people.
calendars ဆိုတာပြက်ကြိမ်ပေါ့ there were no calendars in those days အဲ့ဒီခေတ်တွေတော့ပြက်ကြိမ်တွေမရှိ especially for the common people ဆိုအထူးသဖြင့်ဒီအများလူထုအတွက်ပေါ့နော်တာမန်လူထုအတွက်ကိုပြက်ကြိမ်တွေမရှိပါမရှိလည်းမရှိတော့သူတစ်နှစ်စာတွေကိုရေတွက်ချင်တယ်လို့နော်ဟိုဘာတွေကိုလှုပ်ချင်နေညာရေလှုပ်ချင်တယ်ဆိုရင်သူတို့ကဘယ်လိုရေတွက်ရတယ်လဲဆိုတော့ they counted by festivals ပွဲတော်တွေနဲ့ရေတွက်ရဥပမာဆိုတော့ပြက်ကြိမ်မရှိဘူးလို့မြန်မာနိုင်ငံမှာပြက်ကြိမ်မရှိဘူးလို့ပဲသဘောထားလိုက်ဒါဆိုရင်အခုတရင်ကျုပ်ပွဲတော်ကျင်းပသွားတယ်နောက်တစ်ခါကျတော့တစောင်းနိုင်ပွဲတော်ကျင်းပဒါဆိုရင်သူတို့ကတစ်နှစ်တို့နှစ်နှစ်တို့ဒီလိုမျိုးတွေသူတို့မှာပြက်ကြိမ်မရှိတဲ့အတွက်ကြောင့်မလို့ခွဲခြားလို့မရတဲ့ခါကျတော့သူတို့ဘယ်လိုမျိုးမှတ်ရတယ်လဲဆိုတော့ဒီအချိန်ရောက်မယ်ဆိုရင်တော့တရင်ကျုပ်ပွဲတော်ရှိပြီးရင်နောက်ဒီကာလအချိန်တိုင်းတာတစ်ခုထိပြီးသွားတဲ့ခါကျရင်ဒါတစောင်းနိုင်ပွဲတော်ရှိမယ်နောက်ကျရင်ဟိုတကြံပွဲတော်ရှိမယ်ကစုံညောင်ရင်သုံးပွဲတော်ရှိမယ်စသဖြင့်ပွဲတော်တွေဒီလိုမျိုးရှိတယ်ဆိုရင်အဲ့ဒီပွဲတော်တွေနဲ့မှတ်ကြတာပေါ့ဒါမြန်မာတွေအဖို့နားလည်နိုင်မယ့်အနေအထားနဲ့ပြောတာအီဂျစ်တွေဆိုရင်လည်းအဲ့လိုပွဲတော်တွေနဲ့မှတ်ကြဒီလိုမျိုးမှတ်ရတဲ့ပွဲတော်တွေကိုဘယ်သူကလုပ်ခဲ့ပြရလဲဆိုရင်ဘုန်းကြီးတွေကပဲလုပ်ပြရတာပဲ the priests often deluded and misled the people deluded ဆိုတာကဒါလှည့်စားတာပေါ့ the priests often deluded and misled the people ဘုန်းတော်ကြီးတွေကလူတွေကိုလှည့်စားပြီးတော့လမ်းလွဲအောင်လုပ်တယ်ဒါတချို့ပေါ့နော်တခါလေကြာလဲကိုယ်ပို့ပြီးတော့ကြည်ညိုလာအောင်ကိုယ်ပို့ပြီးတော့ကြောက်ရွံ့လာအောင်ပို့ပြီးတော့လှူဒန်းလာအောင်သူတို့ဒါ deluded and misled လုပ်တာတွေလည်းရှိမယ် and but they helped them also in many ways and made them progress they helped them in many ways they helped them also in many ways နီးလန်းများစွာနဲ့သူတို့ကိုကူညီခဲ့သေးတယ် and made them progress တိုးတက်အောင်လည်းလုပ်ပေးပါတယ်ဒါမျိုးပေါ့for example ပုပ်ယဟန်မင်းကြီးပုပ် Gregory ဆိုရင်ဒါပြက်ကလေးကိုတီထွင်ပေးခဲ့တာလေသူပြက်ကလေးကိုတီထွင်ပေးခဲ့တဲ့အတွက်ကြောင့်မလို့လူတွေကအများကြီးတိုးတက်သွားတယ်ပေါ့နော်ဟိုနောက်ပိုင်းသုံးလာတဲ့ဥစ္စာဆိုရင် the Gregorian calendar နဲ့ဒါသုံးလာကြရတယ်ဟိုဒါမှတစ်ပတ်မှာ9ရက်တို့တစ်လမှာရက်30တို့တစ်နှစ်မှာ12လတို့ဒီလိုမျိုးလေးတွေလှုပ်လာနိုင်တာကလည်းပဲအဲ့လိုမျိုး priest ရဲ့ကောင်းကျိုးပေါ့သူတို့ကနေပြီးတော့ deluded and misled လုပ်တာလည်းရှိရင်ရှိမယ်ဒါပေမဲ့နီးလန်းတွေအများကြီးနဲ့လူတွေကိုကူညီခဲ့ပြီးတော့တိုးတက်အောင်လုပ်တာလည်းရှိပါတယ်It is possible that in some places, when the people first settled down in towns, the people who governed them were priests and not kings. It is possible ဖြစ်နိုင်ပါတယ်။ဘာဖြစ်နိုင်တယ်လဲဆိုတော့ that in some places တချို့နေရာတွေမှာပေါ့ when the people first settled down in towns မြို့တွေမှာလူတွေပထမအဆုံးစပြီးတော့အခြေချလာတဲ့အခါမှာ the people who governed them သူတို့ကိုအုပ်ချုပ်တဲ့သူတွေက were priests not kings ဘုန်းတော်ကြီးတွေဖြစ်ပါတယ်ဘုရင်တွေမဟုတ်ပါဘူးမြန်မာနိုင်ငံမှာလည်းဒီတိုင်းမှာပဲဟိုတုန်းကဆိုရင်ဒီကျေးလက်ဒေသတွေမှာဆိုရင်ဘုန်းတော်ကြီးတွေကပဲကိုကဩဇာရှိဟိုရွာလူကြီးတွေပိုင်းညာဆိုရတိတ်ပြီးမရှိသေးဘူးအဲ့ဒီအချိန်မှာဘုန်းတော်ကြီးတွေကအုပ်ချုပ်တယ်ပြီးတဲ့အခါကျတော့ရွာလူကြီးတွေပိုင်းညာဖြစ်လာတယ်တနိုင်ငံလုံးအတိုင်းအတာနဲ့ဆိုရင်တော့ဒါဘုရင်တွေဖြစ်လာတာပေါ့ Later the king came and displeased the priest as he could fight better later ဆိုတော့နောက်ပိုင်းမှာ the king came ဘုရင်တွေရောက်လာတယ် and displeased the priest ပြီးတော့ဘုန်းတော်ကြီးတို့ဖယ်ရှားပလိုက်တာပေါ့ဘာလို့လဲဆိုတော့ as he could fight better သူကပို့ပြီးတော့တိုက်ခိုက်နိုင်တယ်လေပို့ပြီးတော့ကောင်းကောင်းတိုက်ခိုက်နိုင်တယ်ဘာပဲပြောလက်နက်ရှိတဲ့သူတိုက်ခိုက်နိုင်တဲ့သူတွေကတော့ဟိုအနိုင်ကျင့်ပြီးတော့လှုပ်တာမျိုးတွေလှုပ်လို့ရတာကိုဒီအတွက်ကြောင့်မလို့ဘုန်းတော်ကြီးတွေအစားတော့သူတို့ကတော့ကိုယ့်ရဲ့ဩဇာနဲ့အုပ်ချုပ်တယ်ဆိုပေမဲ့လည်းပဲဟိုလက်နက်ရှိတဲ့သူပို့ပြီးတော့เนาะတိုက်ရိုက်ခိုက်ရရှိတဲ့သူတွေကြတော့လေဒါတွေကိုအစားထိုးပလိုက်ပြီးတော့သူတို့ပဲအုပ်ချုပ်တာပေါ့ In some places the same person was king and priest like the pharaohs in Egypt in some places တချို့နေရာတွေမှာပေါ့ the same person ဒီလူတစ်ယောက်တည်းကပဲ was king and priest ဘုရင်ဖြစ်တယ်ဒါမှမဟုတ်ဘုန်းတော်ကြီးဖြစ်တယ် like the pharaohs in Egypt Egypt မှာရှိတဲ့ pharaoh ဘုရင်တွေလိုပေါ့သူတို့ကဘုရင်ဆိုလည်းဟုတ်တယ်ဘုန်းတော်ကြီးဆိုလည်းဟုတ်တယ် Pharaohs indeed were considered half divine or half god when even when alive Pharaohs indeed were considered အဲ့တော့အမှန်တကယ်တော့ဒီ pharaoh ဘုရင်တွေကိုယူဆကြတာပေါ့ဘာအနေနဲ့ယူဆတယ်လဲဆိုတော့ half divine or half god even when alive အသက်ရှင်နေတဲ့အချိန်မှာတော့မှဟိုနှစ်ဖျားတစ်ပိုင်းဖြစ်နေတယ်လို့เนาะသူတို့ကိုယူဆကြပါတယ် half divine ဖြစ်နေတယ်ဆိုပြီးတော့ယူဆကြပါတယ် when they died they were worshipped as gods when they died သူတို့တည်တဲ့အခါမှာသူတို့နေရွာဆန်တဲ့အခါမှာဒီ pharaoh ဘုရင်တွေနေရွာဆန်တဲ့အခါမှာ they were worshipped as gods သူတို့ကိုနှစ်ဖျားအဖြစ်ပူဇော်ကြပါတယ်ကိုးကွယ်ကြပါတယ်အဲ့တော့အခုပြောခဲ့တဲ့အကြောင်းအရာတွေကအင်မတန်စိတ်ဝင်စားစရာကောင်းတဲ့
ခေါင်းစဉ်တွေပေါ့နော်ဒီဘုရင်တွေအကြောင်း kings ပြီးတဲ့အခါမျိုးကျရင်ကျောင်းတော်တွေပေါ့နော် temples နောက်ပြီးတော့ဘုန်းတော်ကြီးတွေ priest တွေဒီအကြောင်းအရာတွေကိုကြည့်ပြီးတော့ဗဟုသုတတွေအများကြီးရမယ်လို့မျှော်လင့်ပါတယ်အားလုံးကျေးဇူးတင်ပါတယ်